မင်္ဂလာပါပြည်သားကြောင်းနေပြောတဲ့ channel လေးကကြိုဆိုပါတယ်ဒီနေ့ပြောတာအပိုင်း၈ရောက်လာပြီသူနဲ့ပတ်သက်တဲ့ဒုသူတာတွေလေ့ကျင့်ခန်းတွေပြောမယ်ဆိုတော့ဒီနေ့တော့အခက်တူတူပဲပြောတော့မယ်အဲ့တော့ပုံမှန်ကာယလေ့ကျင့်ခန်းနဲ့ပတ်သက်လို့ပေါ့ပုံမှန်ကာယလေ့ကျင့်ခန်းတွေလုပ်တဲ့အတွက်ကျန်းပါမယ်အေးမိတာတွေဖျားနာတာတွေလွယ်လွယ်မဖြစ်ဘူးဆိုတာလူတိုင်းသိပါတယ်အဲ့ဒီပြင်အဆိုးအားကောင်းတဲ့သက်လုံအားတွေပါကောင်းလာလေ့ကျင့်ခန်းပြင်းပြင်းထန်ထန်လုပ်တဲ့အတွက်ပိုထဲမှာရှိတဲ့ပိုထဲနဲ့အောက်ဆီဂျင်တွေပိုရစေတယ်ပိုပြီးတော့လည်းအိပ်ပျော်စေတယ်အဆိုးအားလည်းကောင်းစေသူတို့အတွက်အရေးကြီးဆုံးကိုရင်းအင်္ဂါကအတန်ကျိုးနဲ့သုတ်ဆိုတဲ့ကလီစာဒီနှစ်ခုပဲရှိတယ်။အဲ့တော့အေးမီ dehydrate ဖြစ်မယ်နော်ရေတဲ့ခန်းချောက်။ဒါကြောင့်ကာယလေ့ကျင့်ခန်းပုံမှန်လုပ်ပြီး rehydrate ပြောင်းနေညအိပ်တဲ့ကခေါင်းရင်းထဲမှာ humidifier လေးတွေထားအိပ်။အဲ့တော့ humidifier ထားတာတော့မြန်မာတို့သိခဲ့မှာစားပဲ။နောက်နိုင်ငံစားကြတယ်ဆိုတော့ကြားတယ်။အတန်ကျိုးအတွက်ရမ်းကောင်းတာပေါ့။ဒီနှင်းကူလေးအဲ့ဒီကရိယာလေးကတငွင်းကူလေးပြန်ပြီးတော့နေတာ green bean သပွဲကူလေးမှာချပြီးလုပ်ကြတာရှိ။ဟာကျွန်တော် humidifier မြန်မာပြည်မှာသွင်းတယ်လို့ရှားတယ်ဗျာ။ကျွန်တော်တို့ရှာမရအောင်ဆိုလို့တော့ဒီနေ့တော့လှုပ်ရှုပ်တာပေါ့အဲ့ကိရိယာရှာမြဲဘာလို့လဲရင်းနှီးငွေလေးတည်ပြီးရှူရှူပေးပေါ့အေးမိတဲ့လက္ခဏာလည်းတက်တာပါလေအဲ့တော့ဒီနေ့ပြောချင်တာကတော့နှစ်ချုပ်ကတော့သူတော်ဟာရေတက်ဆန်းချောက်လို့မရဘူးအဲ့ဒါကြောင့်ကာယလေ့ကျင့်ခန်းလေးလုပ် humidifier လေးနဲ့လည်းရင်းနှီးငွေလေးရှူဒါပါပဲနှစ်ချုပ်ပြောရင်တော့ကာယလေ့ကျင့်ခန်းလုပ်ပါရင်းနှီးငွေရှူပါအဲ့တော့ပညာရရတယ်ဘုဒ္ဓရာရတယ်လို့ယူဆရင်ဒီ channel လေးကို like share subscribe လုပ်တော့လို့ရပါတယ်အားလုံးတရားတဲ့ဆန္ဒမှန်သမျှပြေကြပါစေ